ီနေ့ share လုပ်မယ့်သင်္ကန်းစာတော့ Microsoft Pocket Excel သင်္ကန်းစာပဲဖြစ်ပါတယ်။အဲဒီ Microsoft Excel သင်္ကန်းစာမှာကိုကျွန်တော် condition နဲ့ formatting တက်မှာရှိတဲ့ဒီ data ဒီ data ဘာတော့လုပ်ငန်းခွင်မှာတော့သုံးဝင်ပေါ့နော်။ဒီတကယ်သုံးဝင်တဲ့ဟာတော့ color scale တို့ရယ် color set icon လေးတွေလည်းသုံးဝင်ပါတယ်။ကျွန်တော်အခုရှင်းပြပေးမယ့်ဟာတော့ color scale ရယ် color icon set လေးအကြောင်းပဲဖြစ်ပါတယ်။ပထမဆုံး color scale အကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။ဒီကျွန်တော်ကနံပါတ်ဒီ color correction ဒီရတာဒီနံပါတ် icon လေးတွေနံပါတ်လေးတွေကိုဆက်လက်မှတ်လိုက်ပါဒီ conditional formatting နေလဲပါ color scale လေးကို color scale လေးကိုနေလဲပါဒီ color scale ထဲမှာဒီမြာကျန်နေတဲ့ color ရောင်လေးကိုဒီထဲမှာရွေးချယ်ပြီးတော့သူပြလို့ရနိုင်ပါတယ်အဲ့ဒီမှာမိမိရဲ့လုပ်ငန်း policy မှာမူတည်ပြီးတော့ကျွန်တော်တို့သူပြရမှာဖြစ်ပါတယ်အဲ့တော့ဥပမာပေါ့နော်ကျွန်တော်တို့ကဒီရာသီဥတုဝေသာတိုက်တာနဲ့အဝေသာအခုဆိုလို့ရှိရင်မိုးရာသီဆိုလို့ရှိရင်ပေါ့နော်မိုးရေချေလက်မမိုးရေချေလက်မတိုက်တာနဲ့ချိန်နေမှာရာသီနေရာသီဆိုနေရာသီဥတုချိန်နေတိုက်တာနဲ့ချိန်နေမှာပြီးသွားဆိုလို့ရှိရင်ပုဂ္ဂိုလ်ကိုပစ္စည်းရထုတ်ကိုပစ္စည်းတွေရမော် empty လက်ကြံလေးတွေစစ်တဲ့အချိန်မှာဆိုလို့ရှိရင်တော့ color set လေးနဲ့တူပြလို့ရပါတယ်။ဒီကျွန်တော်ကဒီ color set လေးကိုရေးလိုက်ပါမှဖြစ်ပါတယ်။ဒီထက်မှဆိုလို့ရှိရင်မိမိရဲ့ကိုပြဥပမာရဝယ်တာဆိုလို့ရှိရင်တော့ number ဒီ1ကနေပြီးတော့ကျွန်တော်တို့က H1 to A ပေါ့နော်။1 2 A ကိုတော့ကျွန်တော်တို့လေက normal input ပါ။အဲဒါ normal လို့ပြလိုက်ပါမယ်။ဒီမှာရသေးဘူးလို့ပေါ့နော်။အဲဒီကိုမိုးရသည်ဆိုလို့ရှိရင်ပေါ့နော်မိုးရသည်ကမိုးမိမိတက်လိုက်တဲ့ဒီနေ့တော့ daily weather ရသည်ဟူတူက1 to 8ဆိုရှင် normal သတ်မှတ်ပါမယ်။နောက်ပြီးတော့9 to 40ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့လေက1 WAR 91နဲ့မနေ့လုပ်ပေးလိုက်ပါမယ်ကျွန်တော်လေးကဝန်နေလုပ်ပေးလိုက်ပါမယ်ဒီတော့ဆိုရှင်တော့ဘောနော9 to 11 52 to 20အဲ့ဒါဆိုရှင်တော့DNDA NGR danger DN danger လို့ပြောလိုက်ပါမယ်ဒါဆိုရှင် Mimia 1 daily line ကျွန်တော်တို့တွေကဒီမူရခြေလက်မကို data တဲ့ခြေနေမှာဆိုရှင် 1 to 8 ဆိုရှင်ပုံမှန်ခြေနေပဲဖြစ်ပါတယ်ဒီနေ့ data ဒီကောင်လေးတွေက inch လေးပါdaily ဒီနေ့တော့ဒီကောင်းလေးရအောင်ကျွန်တော်တို့လေကမွေးချေတိုက်တာတဲ့ချိန်လေးမှာဆိုလို့ရှိရင်ဒီ1 to 8ဆိုလို့ရှိရင် normal လို့သတ်မှတ်ပါဝင် 9 to 11ဆိုလို့ရှိရင် 1 နဲ့သတ်မှတ်ပါဝင် 50 to 20ဆိုလို့ရှိရင်ပေါ့နော် danger ရအဲ့ဒီမျိုးနဲ့ကျွန်တော်တို့သတ်မှတ်မယ်ဆိုလို့ရှိရင်ပေါ့နော်ဒီကလာရောင်လေးကိုခွဲပြီးတော့သူပြလို့ရနိုင်ပါတယ်တကယ်လို့များဒီကျွန်တော်တို့လည်းဒီကလာရောင်လေးဟာအစိမ်းရောင်လေးဟာဒီအစိမ်းရောင်လေးဆိုလို့ရှိရင် normal ခြေနေပဲဖြစ်ပါတယ်ဒီတကယ်လို့များဒီအဝါရောင်လို့ဆိုလို့ရှိရင်တော့ဘောနော်ဒါဝန်နေဆက်ခြေနေပဲဖြစ်ပါတယ်ဒီကောင်က20ဆိုလို့ရှိရင် danger ခြေနေပဲဖြစ်ပါတယ်အဲအဲ့ဒီမျိုးနဲ့ကျွန်တော်တို့ကရတူဦးခြေနေ data နဲ့ခြေနေမှာကိုယ့်ရဲ့စီဝါရဲ့ခြေနေမှာလည်းကျွန်တော်တို့ inventory ကိုလက်ကြံကျွန်တော်တို့ကဒီတကယ်လို့ကိုရောင်းအားနည်းနည်းထိဆိုင်မရှိအနေရောင်းလေးနဲ့ကိုလည်းကြံပြရလဲဆိုရှင်ကိုပြစီရဲ့ခြေနေကိုကြည့်ချင်တယ်ဆိုရှင်ဒီမျိုးစင်နဲ့ color scale ကိုပြပြီးတော့သူပြရနိုင်ပါတယ်ဒါကကျွန်တော်ရှင်းပြပေးမယ်ဟာတော့ condition နဲ့ formatting နဲ့မှာဒီ log icon set အကြောင်းပဲဖြစ်ပါတယ် log icon set ဆိုတာဟာ
ဒီ icon set ကြောင့်ဖြစ်ပါတယ် icon set ကြောင့်ကျွန်တော်ဆက်လက်ရှင်းပြပေးမှာဖြစ်ပါတယ် icon icon set icon set icon set ကြောင့်လေးပဲဖြစ်ပါတယ်ကျွန်တော်နောက်တာရှင်းပြပေးမှာဟာ icon set ပဲဖြစ်ပါတယ်ဒီ icon set ကိုနော်1 2 1 2 1 2 50 ထီကိုကျွန်တော်ပေးလိုက်မှာဖြစ်ပါတယ်ဒီ1 2 50 55ထီပေးပြီးတော့ content ဒီ icon set တောင်းမှာမယ်ဒီ icon လေးလေးကိုလို့ select မှတ်လိုက်ပါဒီဆို condition formatting ကိုနင်းလိုက်ပါအဲ့ဒီမှာ icon set ထဲမှာ media လေးကိုရွေးလိုက်ပါဒီ icon လေးရွေးလိုက်ရင်ဒါလေးကျန်တာမိမိကျန်နေတာရွေးလို့ရပါလားဒီ icon လေးပဲကျွန်တော်ရွေးလိုက်ပါမယ်ဒီ example အနေနဲ့ကျွန်တော်ပြောမှာဆိုရင်ပေါ့နော်မိမိရဲ့လုပ်ငန်းရဲ့အခြေအနေနေထားကို customer စီမ response ပြန်တဲ့အခြေအနေလေးကိုကိုယ့်ရဲ့လုပ်ငန်းအခြေအနေနေထားကိုလုပ်ငန်းရဲ့အခြေအနေထားကို customer စီမ certify ခြင်းနာမှုရှိရှိစစ်စစ်ဖို့အတွက်ကိုလုပ်ငန်းရဲ့အခြေအနေနေထားကိုကိုယ့်ရဲ့customer လေးကိုကယ်လို့တဲ့ချိန်မှာဆိုလို့ရှိရင်သူပြလို့ရနေပါတယ်တကယ်လို့အများကိုယ့်ရဲ့လုပ်ငန်းက customer စီကအမှန်စီမှာပဲစီမင်းကိုယူပြီးတော့တွေ့ချင်ရမှာဖြစ်ပါတယ်အဲ customer တယောက်ကိုစီလာတဲ့ချိန်မှာအခုကျွန်တော်ရဲ့ဟိုဆောင်မှုလုပ်ငန်းကျွန်တော်ဆိုင်ရာဟိုဆောင်မှုလုပ်ငန်းကိုကအမှန်ပဲစီမင်းဘလောက်ပေးချင်ပါသလဲအကယ်လို့အများ1 2 50မှာဆိုလို့ရှိရင်တော့ကိုကဘလောက်ပြချင်ပါလေအဲ့ဒီအရလေးကိုမဲလေးနဲ့ကျွန်တော်ရေးပြီးတော့ပုံလေးထပ်ကိုအဲ့ဒီ1 2 50တာကိုရဲ့ဂျင်နာမှုအစဲကိုကျွန်တော်ရေးပေးထားခဲ့ပါလို့ပြောနိုင်မှာဆိုလို့ရှိရင်အဲ့ဒီဂျင်နေနေထပ်ကိုကြည့်ပြီးတော့ကိုရဲ့လုပ်ငန်းအခြေအကာ customer စီမရလာတဲ့ response လေးကိုကြည့်ပြီးတော့ကိုရဲ့လုပ်ငန်းကိုဂျင်နေတော့လေးလောက်လို့ရပါတယ်အကွယ်ရေးများတကယ်လို့များကျွန်တော်တို့က read 1 2 5ဖြစ်သွားဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့လုပ်ငန်းဂျင်နေကဘယ်လိုလဲဆိုလို့ရှိရင်ကျွန်တော် 1 2 5 solution တော့ကိုယ့်ရဲ့လုပ်ငန်းက1 2 5 solution ကိုယ့်လုပ်ငန်းက B ကျွန်တော်တို့ရဲ့ကောင်းပါဘောနော် no cost လို့ကိုယ်ရေးလိုက်ပါမယ်တကယ်လို့များကျွန်တော်တို့က6 to 10 solution ပေါ့နော်ကိုယ့်ရဲ့လုပ်ငန်းက normal လို့ပေးလိုက်ပါမယ်တကယ်လို့များကျွန်တော်တို့က11 to 50 ဆိုလို့ရှိရင်တော့ကျွန်တော်ကိုယ်ရဲ့လုပ်ငန်း got အဲ့ဒီမျိုးလေးနဲ့ကျွန်တော်တို့ကကိုယ့်ရဲ့လုပ်ငန်းခြေနေနေတာကို customer service responsibility ကိုခြေနေနေခြေနေမှုကလေးကိုကျွန်တော်တို့တိုက်တောင်းမယ်ဆိုလို့ရှိရင်တော့ဒီမျိုးလိုရပါတယ် customer တရားလာမယ်ဆိုလို့ရှိရင်ကိုယ်လုပ်ငန်းရဲ့ခြေနေနေတာခြေနေမှုကိုယ့်ရဲ့ကိုယ်ဆောင်မှုခြေနက customer လူကရရဲ့ customer လို့အခြေခြေနက်မှုရှိမရှိကို customer စီကမတလေးကိုနံပါတ်အနေနဲ့ရေးထားခိုင်းရမှာဖြစ်ပါတယ်1 2 50ဆောင်မှာကိုယ့်ရဲ့ခြေနက်မှုကပဲ setting ရှိပါသလဲကျွန်တော်တို့မယ်လေးစာရေးလေးပုံမှန်လေးပြီးတော့ရေးပြီးတော့ကျွန်တော်ပို့တယ်ပေးတော့အဲ့ဒီ channel လေးကို data လေးကောက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းခြေနေနေထားကိုစစ်ဆေးမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့လုပ်ငန်းကို customer ကရရဲ့ customer certification customer ရဲ့ခြေနက်မှုလေးကိုရရှိမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့ရဲ့လုပ်ငန်းကကစတမာလေးအခြေနာမှုလေးကိုဒီမျိုးကျွန်တော်တို့လည်းဒီမျိုးရထားလိုက်သေးဆိုပါစို့ဒီ customer စီမှာကျွန်တော်တို့လေအဒီမျိုးခြေနေနေထားလေးကိုရှိတဲ့ဆိုရှင်ဒါ customer response ပေါ့နော် customer certification customer certify customer ရဲ့ခြေနာမှုပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဆက်လက်မှတ်လိုက်ပါမယ်အဲအဒီမှာဆိုရှင် quotation နဲ့ formatting ကိုနေလိုက်ပါအဲ့ဒီမှာ icon cell လေးကိုရွေးလိုက်ပါ
အဲ့ဒီမျိုးရွေးလဲပြီးဆိုလို့ရှိရင်တော့ကစနာမှာရဲ့ကျင်းတဲ့နေတဲ့မူရကျွန်တော်တို့လည်းဒီမျိုးပုံစံလေးကိုမြင်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့လေးက data ထဲမှာ data ထဲကကျွန်တော်တို့လေးက A to Z ပေးရမှာဖြစ်ပါတယ်ဒါ A to Z လေးမှဆိုလို့ရှိရင်တော့ဒီကောင်ကျွန်တော်တို့လေးကဒါကဒီချင်းနေဆိုလို့ရှိရင်တော့ဒီ1 to 5က no call way ဖြစ်ပါတယ်ဒီမှာဒီလိုမျိုးသင်္ကေတလေးက no call way ဖြစ်ပါတယ်ဒီမျိုးခြေနေလေးက normal way ဖြစ်ပါတယ်ဒီခြေနေလေးကကျွန်တော်တို့လေက cost way ဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့1 to 5ကြားထဲမှာရှိရတာလေးက no call လေးဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က no call ဘယ်နှခုရှိတာလဲကျွန်တော်တို့ GOT call အဲ့ဒါလေးကိုကျွန်တော်တို့လေက call လေးနဲ့ဖမ်းရမှာဖြစ်ပါတယ်ဒီကနေဆက်လက်မှတ်လိုက်ပါဒီမှာဆိုလို့ရှိရင်ကောက်ကောက်ပဲလို့ရှိတယ်ဆိုလို့ရှိရင်9ဖြစ်ပါတယ်ဒါဆိုလို့ရှိရင်9ပေါ်က9ပါအနာကိုနေလိုက်ပါပြီးတော့ဆိုလို့ရှိရင် normal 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 ဒါဆိုလို့ရှိရင်တော့ normal ဒီကောင်လေးက normal ပါ normal ကဘယ်လောက်တိရှိတယ်ဆိုလို့ရှိရင်ကောက်7ဖြစ်ပါတယ်ဒါဆိုလို့ရှိရင်6ဆိုရေးထည့်လိုက်ပါပြီးတော့ဆိုလို့ရှိရင်ဒါလေးကိုနှိပ်ကြည့်လိုက်ပါ got code ကတော့ဒီမှာကြည့်လိုက်ပါဒါဆိုရှင် code ကတော့ဘယ်လောက်ရှိလဲဆိုရှင် 5 ပါဒါဆိုရှင်ကိုယ့်ရဲ့ခြေနေနေထားကိုယ့်ရဲ့ customer တို့ရဲ့ခြေနေနေသိမှုလေးကိုဒီမျိုးခြေနေနဲ့ကြည့်ပြီးတော့ဘယ်ဟာပို customer ခြေနေမှုကဘယ်လောက်ရှိတာလူအရေးအရောက်ပဲဘယ်နဲ့ရောက်ရှိတာလဲမြေခြေနေတဲ့အလောက်ရောက်ရတဲ့ကဒီမှာရေတဲ့ကဘယ်နဲ့ရောက်ရှိတာလဲအဲ့ဒါလေးကိုအဲ့ဒီမျိုးတိုက်တော့လို့ရပါတယ်ကိုယ့်ရဲ့ customer အဲ့ဒီမျိုးကျွန်တော်တို့လည်းဒီမျိုးသတ်မှတ်တဲ့အချိန်မှာဆိုလို့ရှိရင်ကိုယ်သတ်မှတ်တဲ့တလားဆိုတလားတော်နေ့မှာရှိတဲ့ customer ခြေနှံမှုကဘယ်လောက်ရှိတယ်အဲ့ဒီမျိုးနည်းနည်းကျွန်တော်တို့တိုက်တော့ခြင်းလည်းဆိုလို့ရှိရင်အတိတ်တော့ကိုယ်သူပြုလို့ရပါတယ်ဒီတခြားလုပ်ငန်းမှာဆိုလို့ရှိရင်ကိုယ်နဲ့လုပ်ငန်းနဲ့အံ့ဩကြတဲ့ခြေနှံမှာလည်းသူပြုလို့ရပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုလည်းအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်